အားလုံးပဲမင်္ဂလာပါရှင်ဒီနေ့တော့မိုးအေးလေးနဲ့အုံတို့ခေါက်ဆွဲစားကျင်တာနဲ့အိမ်သားတွေတက်ညီလက်ညီနဲ့အုံတို့ခေါက်ဆွဲလေးချက်စားဖြစ်ပါတယ်ချန်နီလေးကိုလည်းလိုက်ကြည့်ပေးကြပါအောင်ရှင်အရင်ဆုံးရေဆေးသက်ဆင်ထားတဲ့ကြက်ချရောက်ကောင်းတဲ့ကြက်သားလေးတွေကိုငန်းပြရည်စားစနင်းမုံအချိုမုံနဲ့ဂျင်းရည်လေးညှစ်ထည့်ပြီးတော့အသားလေးစိမ့်ဝင်သွားအောင်တေချာလေးနယ်ပြီးနှက်ထားပါမယ်ပြီးရင်တော့အုံတို့ခေါက်ဆွဲရဲ့အသက်ဖြစ်တဲ့အုံတို့ရေကိုအရင်ဦးဆုံးကြိုထားပေးပါမယ်ပြီးရင်တော့ကလဘဲအစိမ့်မုတ်ကိုစနွေးမုံလေးနဲ့ငယ်ထည့်ပြီးရေနဲ့တေချာဖြော်ပေးပါမယ်ပြီးလို့ရှိရင်တော့မြေပဲဆန်လေးတွေကိုထောင်းထားပြီးအရေးဖြော်ပေးထားပါမယ်။ခဲ့ပြီးရင်တော့ကြက်သားစီတက်ဖို့အတွက်ထောင်းထားတဲ့ဂျင်းကြက်သွန်ဖြူနီအယောင်တင်မုတ်လေးထည့်ပြီးတော့မွေးလာတဲ့အထိစီတက်ပါမယ်။စီတက်နဲ့လေးမွေးလာပြီဆိုလို့ရှိရင်တော့စောစောကနှက်ထားတဲ့ကြက်သားနဲ့ကြက်ချောက်လေးထည့်ပြီးတေချာလေးလုံပေးပါမယ်။ကြက်သားတည်ထားတဲ့ချိန်မှာစောစောကကလပ်ပဲစိမ်းရည်ကိုပဲနဲ့ပြောက်တဲ့အထိအဆက်မပြတ်မွေပြီးတော့ကြိုပေးပါမယ်။ပြီးရင်တော့မြေပဲဆန်ရည်နဲ့အုံတို့ရည်လေးလောင်းထည့်လိုက်ပါမယ်။ကဲအခုဆိုရင်ကြက်သားလေးလည်းစီပြန်လာပြီးပဲမုံနဲ့အုံတို့ရည်လေးလည်းကြက်ပြီးဆိုတော့စီပြန်နေတဲ့ကြက်သားတွေကိုအိုးထဲကိုအကုန်လုံးလောင်းထည့်ပြီးတမအောင်မှွေပေးပါမယ်။နောက်ဆုံးကြမှာဘဲဥပြုံးနဲ့ကြက်သွန်နီလေးတွေထည့်လိုက်ရင်တော့အရန်အရသာရှိတဲ့အုံတို့ခေါက်ဆွဲဟင်းကိုအိုးကြည့်ရပါပြီရှင်။အဆုံးထိကြည့်ရှုပေးလို့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်။